ဒီတစ်ခါကျွန်တော်တို့နေရူရဲ့သမီးအိန္ဒိယစီကိုရေးတဲ့စာတွေကိုဒီစူးစီးပြီးတော့ထုတ်ဝေထားဖြစ်တဲ့ Letters from a Father to His Daughter တွေက Chapter 11 What is Civilization ယဉ်ကျေးမှုဆိုတာဘာလဲပေါ့ဒါလေးကိုကြည့်အောင်ပထမစာတောင်းလေးစာပြီးတော့ဖတ်မယ် I'm going to tell you something about the early civilizations I'm going to tell you အဖေသမီးကိုပြောပြမယ်ဘာလို့ပြောပြမလဲဆိုတော့ something about the early civilizations ဒီအစောပိုင်းယဉ်ကျေးမှုတွေရဲ့အကြောင်းကိုเนาะအဲ့ဒါတွေအကြောင်းတစ်ခုခုလို့ပြောမှာပေါ့တစ်စုံတစ်ခုကိုအဖေကသမီးကိုပြောပြမယ် But before I do so we must try to form some idea of what civilization means But ဒါပေမဲ့ before I do so အဖေအဲ့လိုမလုပ်ခင်မှာဆိုလိုတာကအရှိစာသားမှာတော့က early civilizations တွေအကြောင်းပြောပြမယ်လို့သူပြောထားတယ်လေဒါပေမဲ့အဲ့လိုမျိုးမပြောခင်မှာတဲ့ we must try to form တို့ကဖြစ်ပေါ်စီဖို့ကြိုးစားရမှာပေါ့ဘာလဲဆိုတော့ some idea of what civilization means ယဉ်ကျေးမှုဆိုတာဘာကိုဆိုလိုတယ်လဲဆိုတာကိုเนาะစိတ်ကူးပေါ့အဲ့ဒါလေးဖြစ်ပေါ်စီဖို့တို့ကြိုးစားရမယ်ဆိုလိုတာက civilization ဆိုတာဘာလဲနော်ယဉ်ကျေးမှုဆိုတာဘာလဲဒါလေးကိုနားလည်ဖို့ကြိုးစားရမယ်ပေါ့သူပြောချင်တဲ့အချက်က The dictionary will tell you that to civilize means to better, to refine, to replace savage habits by good ones. The dictionary will tell you အပြီးတဲ့အနေနဲ့တမီးကိုပြောပြလိုက်မယ်ဘာပြောပြမလဲဆိုတာ that to civilize ယဉ်ကျေးတယ်ဆိုတာက means ဆိုလိုပါတယ် to better ပို့ပြီးတော့ကောင်းတာပေါ့နော်နောက်တစ်ခုက to refine အဲ့တော့ဒီ to refine ဆိုပို့ပြီးတော့ယဉ်ကျေးပွဲရပြုလုပ်တာပေါ့နော်နောက်တစ်ခုက to replace savage habits by good ones ဒီ savage ကအရာအဆိုင်ပေါ့အဲ့ဒီအရာအဆိုင်အလေးအကျင့်တွေကိုကောင်းတဲ့ဥစ္စာတွေနဲ့အစားထိုးတာပေါ့ဒါမျိုးကိုယဉ်ကျေးတဲ့ civilized ဖြစ်တယ်လို့ခေါ်ပါတယ်ဟုတ်ပြီနော်ဒါဆိုရင်ဒါဘယ်အဓိပ္ပာယ်ရပြောရမလို့ဆိုရင် dictionary ရဲ့အရာကိုပြောတာပေါ့အဲ့တော့ပြန်ပြောရမယ်ဆိုရင် the dictionary will tell you ဆိုရင်အပြီးတန်ကသမီးကိုပြောပြပါလိမ့်မယ်ဆိုပြီးတော့ to civilize ကိုသူကအချက်၃ချက်နဲ့ပြောထားတယ်ပထမတစ်ခုက to better ပို့ပြီးတော့ကောင်းတာ to refine ပို့ပြီးတော့ယဉ်ကျေးတာပေါ့နော်ယဉ်ကျေးပွဲရဖြစ်အောင်လုပ်တာပေါ့နောက်တစ်ခုက to replace savage habits by good ones ဆိုဒီအရင်ဆိုင်အကျင့်တွေကိုကောင်းတဲ့ဥစ္စာတွေနဲ့အစားထိုးတာဒါမျိုးတွေကယဉ်ကျေးတယ်လို့အပိဓာန်မှာပြောပါတယ် The savage condition of people one manner or little better than beasts is called barbarism The savage condition of people လူတွေရဲ့ဒီအရင်ဆိုင်အခြေအနေပေါ့ savage condition ပေါ့ရိုင်းဆိုင်ချမ်းကျုပ်တဲ့အခြေအနေဘယ်အခြေအနေလဲဆိုတော့ one man are little better than beasts လူတွေကဒီတာယာတိစံတွေထက်နည်းနည်းလေးပဲပိုကောင်းတဲ့အခြေနှုန်းကအဲ့ဒီနော်ရိုင်းဆိုင်ချမ်းကျုပ်တဲ့အခြေအနေပေါ့လူတွေရဲ့ရိုင်းဆိုင်ချမ်းကျုပ်တဲ့အခြေအနေကို is called barbarism လို့ခေါ်ပါတယ်အရိုင်းဆိုင်ဘဝလို့ခေါ်ပါတယ် civilization is the reverse of that ယဉ်ကျေးတယ်ဆိုတာဒါရဲ့ပြောင်းပြန်ဖြစ်ပါတယ်နော်အဲ့တော့ civilization ဆိုတာက barbarism ရဲ့ပြောင်းပြန်ဖြစ်ပါတယ် The further away we get from barbarism the more civilized we are And the further away we get from barbarism ဒီအရင်ဆိုင်ဘဝကနေတို့တွေဝေးလေ the more civilized we are တို့တွေကပို့ပြီးတော့ယဉ်ကျေးလေဖြစ်ပါတယ် But how can we find out if a person or a society is barbarous or civilized? Better ဒါပေမဲ့ how can we find out တို့တွေကဘယ်လိုမျိုးတွေ့နိုင်မလဲပေါ့ဘာလို့လဲဆိုတော့ if a person or a society is barbarous or civilizedလူတယောက်ဒါမှမဟုတ်လူအဖွဲ့အစည်းတစ်ခုကအရင်အဆိုင်ဖြစ်တယ်ဒါမှမဟုတ်ယဉ်ကျေးတယ်ဆိုတာကိုတို့ကဘယ်လိုမျိုးတွေ့နိုင်မလဲ Many people in Europe think that they are very civilized and the people of Asia are quite barbarous. Many people in Europe ဥရောပမှာရှိတဲ့လူများစွာက ထင်ကြတယ်ပေါ့ဘာထင်တယ်လဲဆိုတော့ that they are very civilized သူတို့ကအလွန်ယဉ်ကျေးတယ်နော်ယဉ်ကျေးမှုရှိတယ် and the people of Asia are quite barbarous ဒီအာရှမှာရှိတဲ့လူတွေကျတော့အတော်လေးကိုအရင်ဆိုင်ဆန်တယ်လို့သူတို့ကတွေးထင်ကြ Is this because the people of Europe put on more clothes than the peoples of Asia and Africa? Is this ဒါက
because the people of Europe ဥရောပကလူတွေက put on more clothes အဝတ်အစားတွေပို့ပြီးတော့ဝတ်တယ်ပေါ့ than the peoples of Asia and Africa အာရှနဲ့အာဖရိကမှာရှိတဲ့သူတွေထက်အဝတ်အစားတွေပို့ပြီးတော့ဝတ်တဲ့အတွက်ကြောင့်လားတဲ့ကိုယဉ်ကျေးတယ်လို့သူတို့တွေးထင်ကြတဲ့အချက်ကနော်အာရှတို့အာဖရိကတို့မှာရှိတဲ့သူတွေထက်အဝတ်အစားတွေပို့ပြီးတော့ဝတ်ကြလို့လား but clothes depend on the climate ဒါပေမဲ့အဝတ်အစားဆိုတာကရာသီဥတုပေါ်မှာမူတည်တယ်လေ climate ပေါ်မှာမူတည်ပါတယ်In a cold climate, man put on more clothes than in a hot climate. In a cold climate, the area yadi uruma say, no? Man put on more clothes than in a hot climate. The ludariga punure yadi uruma ta awesare pubiyo picha. Or is it because a man with a gun is stronger than the man without a weapon and is therefore more civilized than him? Oh, damam hoile. Now, is it because a man with a gun is stronger than the man without a weapon? A man with a gun is stronger than the man without a weapon. No, and is therefore more civilized than him. Whether he is more civilized or not, the man who is weak dare not tell him that he is not, or else he might get shot. Whether he is more civilized or not, the man who is weak, dare not tell him. Or dare dare not or dare not tell him that he is not to or else he might get shot to a big family with the camera. You know that only a few years ago there was a great war. You know that only a few years ago there was a great war. Most of the countries of the world were in it, and every one of them was trying to kill as many people on the other side as possible. Most of the countries of the world were in it, and every one of them was trying to kill as many people on the other side as possible. At the Chatapa Mashi, Durigu, Miana and the Mia on Druga, Tapu Chuzaja. People on the other side from the Chatapa Mashi, not the Chananga Mashi, Durigo. The Ishima Pare as many as possible that Miana and the Mia. A Shia Sanatrimasa was trying to kill as many people on the other side as possible. The Chatapa Mashi, Durigo, Miana and the Mia Tapu Chuzaja. The Englishman was trying his best to kill Germans. The Englishman was trying his best to kill Germans. German Lumurigu and the Germans were killing Englishmen. Millions of people were killed in this war, and many thousands were maimed for life. Some have no eyes left and are blind. Others have no arms or legs. Millions of people were killed in this war. And many thousands were maimed for life. The maimed maimed for life. That's a main for life of Dashley can be shimmered. Some have no eyes left to choose a Meloni Michio, and are blind, others have no arms or legs. The Talu Charole let the Chowdi Michio. That is the way they now Petarano. You must have seen many of these Mitili Duger war wounded people in France and elsewhere. You must have seen that at the Paulus are many of these Mitili Duger
mentally together ဆိုတာပြင်သစ်လို့ပြောတာပါ war wounded people လို့ဆိုလိုပါတယ်ဒီစစ်ပွဲထဲမှာတန်ရာရတဲ့သူတွေပေါ့เนาะစစ်ပွဲကြောင့်တန်ရာရတဲ့သူတွေအဲ့ဒီလူတွေများစွာကိုသမီးတွေ့ပါလိမ့်မယ်ဘာမှတွေ့မလဲဆိုတော့ in France and as well ပြင်သစ်နိုင်ငံတို့တခြားနိုင်ငံတို့ဒါတွေမှာတွေ့လိမ့် in the Paris underground railway the metro there are special seats for them in the Paris underground railway ဆိုရင်ဒီပြင်သစ်ပေါ့เนาะမြေအောက်ရထားမှာthe metro ပေါ့အဲ့ဒီမှာ there are special seats for them သူတို့တွေအတွက်အထူးထိုင်ခုံတွေရှိပါ Do you think it was a very civilized or sensible way for people to kill each other like this? Do you think so? တမီးထင်သလားဘာထင်သလားဆိုတော့ it was a very civilized or sensible thing ဒါကအလွန်ယဉ်ကျေးပြီးတော့စဉ်းစားဉာဏ်ရှိတဲ့အရာလို့တမီးထင်သလားအဲ့တော့ sensible ဆိုတာကစဉ်းစားတတ်သောချင့်ချိန်တတ်သောအတိတရားရှိတော်လို့အတိတ်ပဲရတာ sensible ရဲ့အတိတ်ပဲဟုတ်ပြီနော်ဒါကြောင့်မလို့ဒါကအလွန်ယဉ်ကျေးပြီးတော့စဉ်းစားဉာဏ်ရှိတဲ့အရာလို့သမီးထင်သလားဘာလို့တာကလဲစကြည့်မယ် for people to kill each other like this ဒီလူတွေတယောက်နဲ့တယောက်ဒီလိုမျိုးတက်ဖြတ်နေတယ်ဆိုတဲ့ဥစ္စာကယဉ်ကျေးပြီးတော့เนาะ civilized ပြီးတော့အသိဉာဏ်ရှိတဲ့ sensible ဖြစ်တဲ့အရာလို့သမီးထင်ပါသလားIf two men fight in the streets, the policeman separates them and everybody thinks how silly they are. That if အခြေအနေတစ်ခုပြောထားပါဘာဖြစ်မလဲဆိုရင်လေ if two men fight in the streets လူနှစ်ယောက်လမ်းပေါ်မှာရန်ဖြစ်မယ်ဆိုရင်ပေါ့ the policeman separates them ရဲသားကသူတို့ကိုလူခွဲပြီး separates လုပ်ပြီး and everybody thinks လူတိုင်းကတွေးတယ် how silly they are သူတို့ဘယ်လောက်တောင်မိုင်မဲလိုက်တယ်လဲပေါ့နော်ဘယ်လောက်တောင်ဒီယူမိုက်ရတယ်လဲဆိုပြီးတော့လူတွေကတွေးကြ but how much sillier and more foolish it is for great countries to fight each other and kill thousands and millions but ဒါပေမဲ့ how much sillier and more foolish it is ဘယ်လောက်တောင်ပို့ပြီးတော့မိုင်မဲပြီးတော့နော်ဘယ်လောက်တောင်ပို့ပြီးတော့တုံးအားပြီးတော့မိုင်မဲရတာလဲပေါ့ဘယ်သူတွေအတွက်လဲဆို for great countries နိုင်ငံကြီးတွေအတွက် to fight each other and kill thousands and millions တယောက်နဲ့တယောက်เนาะတနိုင်ငံနဲ့တနိုင်ငံတိုက်ခတ်ပြီးတော့လူတွေထောင်ပေါင်းများစွာတန်းပေါင်းများစွာကိုတတ်တဲ့ဥစ္စာကဘယ်လောက်တောင်ဒီယူမိုက်ပြီးတော့မိုင်မဲရကြတယ်လေကြနေပါတယ်လေ It is just like two savages fighting in the jungles or it is just like ဆိုအတူတူပဲဘာနဲ့တူပဲဆိုတော့ two savages အတိုင်းရိုင်းဆိုင်နှစ်ယောက်က fighting in the jungles တော်ရဲမှာတိုက်ခိုက်နေရတဲ့အတူတူပါပဲ and if the savages are called barbarous how much more barbarous are the countries that behave in that way and if the savages are called barbarous ဒီလိုမျိုးအရိုင်းဆိုင်တွေကိုနော်ရိုင်းဆိုင်ကျန်းကျုပ်တယ်လို့ခေါ်မယ်ဆိုရင်ရိုင်းဆိုင်ကျန်းကျုပ်တယ်လို့ပြောမယ်ဆိုရင် barbarous ဖြစ်မယ်လို့ပြောမယ်ဆိုရင် how much more barbarous are the countries that behave in that way in that way ဆိုတော့ဒီနည်းနဲ့ဆိုတာကတယောက်တိုက်ခိုက်တက်ဖြတ်နေတဲ့ဥစ္စာနဲ့နော်ပြုမှုနေတဲ့နိုင်ငံတွေဆိုရင်ဘယ်တော့တောင်ရိုင်းဆိုင်ကျန်းကျုပ်လိုက်မလဲ So if you look at this question in this way you will see that the countries that fought and killed in the Great War England, Germany, France, Italy and many others are not at all civilized. If you look at this question in this way, the megungo no, the nine jime soyen, you will see the me that the countries that fought and killed in the Great War, the Sipwejima, Taikai Bido, the Peketa, Nanganibo, England, Germany, now France or that Bintebo, Italy and many others the China and are not at all civilized longwa yinchi mu mishi ဒါကြောင့်မို့တယောက်နဲ့တယောက်တက်ဖြတ်နေတဲ့ဥစ္စာယဉ်ကျေးမှုမရှိဘူးဒါအရင်ဆိုင်ရဲ့အပြုမှုက barbarous ဖြစ်တယ်လို့ပြောနိုင်ပါတယ် and yet you know that there are many fine things and many fine people in these countries and yet တိုးတော်လေးပဲYou know that the meaty bare, party the lesser that there are many fine things and many fine people in these countries. Dinanganima, no, Gaune Yari, Gaumone Duri, Miyaji Shides Rao let the meat divine. You will see that it is not easy to understand what civilization means, and you will be right. You will see the me purely me.
ဘာပြောမလဲဆိုတော့ that it is not easy to understand နားလည်ဖို့မလွယ်ဘူးလို့ဘာကိုနားလည်ဖို့မလွယ်လဲဆိုတော့ what civilization means ယဉ်ကျေးမှုဆိုတာဘာကိုဆိုလိုတယ်เนาะအဲ့လိုမျိုးဆိုတာကိုနားလည်ဖို့မလွယ်ဘူးလို့တမီပြောလိမ့်မယ် and you will be right တမီမှန်ပါလိမ့်မယ် it is a very difficult question အဲ့ဒါကတိတ်ကိုခက်တဲ့မိကုံးဖြစ်ပါတယ် fine buildings fine pictures and books and everything that is beautiful are certainly signs of civilization fine buildings are the common Saudi fine pictures common pony no not well and books Saudi common Saudi and everything that is beautiful are certainly signs of civilizations ယဉ်ကျေးမှုရဲ့အမှတ်သင်္ကေတတွေအတိအကျဖြစ်ပါတယ် but an even better sign is a fireman who is unselfish and works with others for the good of all better an even better sign ပို့ပြီးတော့ကောင်းတဲ့အမှတ်လက္ခဏာဆိုတာကတော့ is a fireman လူကောင်းပေါ့ဘယ်လိုလူလဲဆိုရင် who is unselfish အတမကြည့်ဘူး and works with others တခြားလူတွေနဲ့အလုပ်လုပ်တဲ့သူပေါ့ for the good of all ဆိုရင်အားလုံးရဲ့ကောင်းကျိုးအတွက်နော်တခြားသူတွေနဲ့အလုပ်လုပ်တဲ့သူအဲ့လိုမျိုးအတမကြည့်တဲ့သူကဒါပို့ပြီးတော့ကောင်းတဲ့တနည်းပြောမယ်ဆိုရင်ယဉ်ကျေးမှုရဲ့ပိုကောင်းတဲ့အမှတ်လက္ခဏာဖြစ်ပါတယ် To work together is better than to work singly and to work together for the common good is the best of all To work together အတူတူအလုပ်လုပ်တာက is better than to work singly means တူဦးတယ်ပေါ့အဲ့တော့ဒီတယောက်ချင်းเนาะကိုယ့်ကိုတူဦးတယ်ဒီလိုမျိုးလုပ်တဲ့ဥစ္စာကို singly လို့ပြောပါတယ်ဒါကြောင့်မလို့ to work together အတူတူအလုပ်လုပ်တဲ့ဥစ္စာက is better than to work singly ကိုတယောက်ချင်းအလုပ်လုပ်တာထက်တူကောင်းတယောက်ကောင်းအလုပ်လုပ်တာထက်ပိုပြီးတော့ကောင်းပါတယ် and to work together for the common good ဒီဘုံကောင်းကျိုးပေါ့เนาะ common good အတွက်အားလုံးရဲ့ကောင်းကျိုးအတွက်အတူတူလှုပ်လှုပ်တဲ့ဥစ္စာကတော့ is the best of all အားလုံးနဲ့မှာအကောင်းဆုံးဖြစ်ပါတယ်အဲ့တော့ဒီစာကိုပြန်ကြည့်လိုက်မယ်ဆိုရင်သူကယဉ်ကျေးမှုဆိုတာဘာလဲပေါ့အဲ့တော့ယဉ်ကျေးမှုဆိုတာကိုကိုယ့်ဘက်ကိုအတိတ်ပဲဖွင့်ဆိုလို့တော့မရဘူးအဝတ်အစားတွေပို့ဝတ်တဲ့ဆိုရင်ပို့ဖို့လို့เนาะအဝတ်အစားမိုးတဲ့သူတွေထပ်ပို့ယဉ်ကျေးတယ်လို့ပြောလို့မရအဝတ်အစားပို့ဝတ်တဲ့မိုးဆိုတာကယာတူရုနဲ့ဆိုင်နော်ဒါဆိုရင်ဒီယဉ်ကျေးတယ်ဆိုတော့မသိရင်ရိုင်းဆိုင်တယ်ဆိုတော့သိတာပေါ့အော်တရားနဲ့တရားတက်ဖြတ်နေတဲ့ဥစ္စာမျိုးဆိုရင်ဒါရိုင်းဆိုင်နဲ့တိုက်ခိုက်တက်ဖြတ်နေတဲ့ဥစ္စာမျိုးဆိုရင်ရိုင်းဆိုင်နေဒါဆိုရင်ဒါရဲ့စံကြမဲ့ဆိုရင်တော့ဒါလည်းယဉ်ကျေးမှုရှိရလို့တော့မပြောနိုင်ဘူးအဲ့တော့ယဉ်ကျေးမှုတွေရဲ့အမှတ်လက္ခဏာတွေမှာဘာတွေပါတယ်လဲဆိုတော့အစာအုပ်ကောင်းတွေစာအုပ်ကောင်းတွေပုံကောင်းတွေဒါတွေရောအမှတ်လက္ခဏာပါတယ်ဒါပေမဲ့အဲ့ဒါတွေရှိနေပေမဲ့လည်းတရားနဲ့တရားတိုက်ခိုက်တက်ဖြတ်နေမယ်ဆိုရင်ဒါကယဉ်ကျေးမှုရှိရလို့မဆိုလိုနိုင်သေးဘူးဒီအတွက်ကြောင့်မလို့ဘာဖြစ်တယ်လဲဆိုတော့အတာမကြည့်ဘူးကောင်းကျိုးအတွက်အများနဲ့လုပ်တယ်ဆိုတဲ့ဥစ္စာမှသာလေယဉ်ကျေးတာရဲ့အမှတ်လက္ခဏာဖြစ်ပါတယ်နောက်ပြီးတော့အတူတကွအလုပ်လုပ်တယ်ဆိုတာကတူကောင်းတယောက်ကောင်းအလုပ်လုပ်တာထပ်ပို့ပြီးတော့ကောင်းတယ်အဲ့တော့အများကောင်းကျိုးအတွက်အတူလုပ်တဲ့ဥစ္စာတော့ဒါအကောင်းဆုံးဖြစ်ပါတယ်ပေါ့ဒါသူပြောခြင်းနဲ့စာရဲ့အဓိကအနှစ်သာရပါဒါလို့ဆိုရင်နားလည်မယ်လို့မျှော်လင့်ပါတယ်အားလုံးကို